ဒီကကျွန်တော်ပုံမှန်တိုင်းလေးကျွန်တော်တို့ပုံမှန်ဖြုတ်ပြီးများချင်းလေးနဲ့အကလေးနဲ့ဖြုတ်ပြီးတော့မှာပေါ့ဟုတ်ဒီပွဲမှာတော့တခြင်းအစ်မရှိသေးဘူးခင်ဗျာဟုတ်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 ဟ
ဘယ်လိုမှမအရန်တန်မှုရှိရဗျာအဲ့မှာကျွန်တော်တို့အဖွဲ့ရဲ့နာမည်ကိုရေယူတောင်းတဲ့နေရာကိုကျွန်တော်တို့ကအရန်ပြောနေရပြီအခုလိုချင်းမွန်စကားတွေပြောရဲဆိုတော့ပို့ပြီးတော့ပြောရပါတယ်ဟုတ်အဲ့တော့အခုအချိန်ကြီးတော့ကျွန်တော်တို့ဂါဂါနနာကိုတခြားပလန်လည်းမသိသေးဘူးပေါ့နော်အခုကကျွန်တော်တို့အဲ့ကိုရီးယားတိုင်ယွန်ဘက်ကနေကျွန်တော်တို့ဆက်သွယ်လာရတယ်ကျွန်တော်ပရိုဖိုင်လေးတောင်းနေပါအဲ့လောက်ပဲကျွန်တော်တို့လည်းသိပါသေးရမယ်ဟုတ်ပါကိုရီးယားမှာအခါလေးကထရိတ်မှုရှိနေလားပြောချက်ကျွန်တော်တို့တခြားမသိရသေးရမှာဟုတ်ကျွန်တော်တို့လည်းအခုအမှန်တမ်းဆိုရင်အရင်နေ့ကကျွန်တော်တို့သတင်းတွေတက်လာတော့ကတော့ကျွန်တော်တို့ကမသိသေးပါဘူးကျွန်တော်တို့ fan တွေကကျွန်တော်တို့စီမက်ဆေ့ချ်တွေလမ်းပို့တော့မှကျွန်တော်တို့လည်းသိရကျွန်တော်တို့ကအရင်နေ့ကတော်တော် surprise ဖြစ်သွားတယ်ဟုတ်ပါဘူးကိုရီးယား meeting ကခုကနေလာပြီးတော့ကျွန်တော်ကြတဲ့အခါမှာခလာချက်ပြောတာဟုတ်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 နိုင်ငံရာသတင်းဌာနတွေကဒါအကျညာထားတယ်ဆိုတာတွေ့ရပူပြောတာပေါ့နော်ပြီးတော့ဒီသတင်းဌာနကလည်း international သတင်းအဲဒီနေ့မှာလည်းပါတယ်ဆိုတော့လေဟုတ်ဝမ်းသာပါတယ်ပြောတာဟုတ်ဟုတ်နောက်တော့အဲကိုရီးယားနဲ့ကိုရီးယားမှာဟောကိုရီးယားမှာဟောဘယ်လိုဆက်ဆံသွားလဲဆိုတော့နောက်ပိုင်းကျွန်တော်တို့ကျွန်တော်တို့အသေးစိတ်သိရရင်ကျွန်တော်အားလုံးကိုဟုတ်ပြန်ပြီးတော့အသေးစိတ်လေးပြန်ပြောပြပါမယ်ဘာလို့လဲဆိုတော့အချင်းကဟိုဘာမှမသိသေးရဘူးဟုတ်တယ်ဟုတ်ကဲ့အဲ့ဒါကြောက်တော့ပေါ့နော်ကျွန်တော်ဟုတ်တံဝင်လဲကျွန်တော်တို့ထွက်ပါပေါ့ဥမာဆိုပြာဒါပေမဲ့ဟောပေါ့နော်ကျွန်တော်တို့ပေါ့နော်အဲထွက်ပါသားတို့အဲဒီနိုင်ငံအသက်ပေါ့နော်တစ်ဖက်တစ်နေရာနေလဲတံဝင်ထမ်းဆောင်ပါဆိုတံဝင်တစ်ခုပေးလိုက်တယ်လို့အဲ့လိုလဲခံစားရတယ်ပြီးတော့နောက်တစ်ခါတော့ပေါ့နော်နောက်တစ်ခုဘယ်လိုခံစားရလဲဆိုတော့အခုဘယ်လိုလဲအမေစီကျွန်တော်တို့တောင်းဆိုပေးရလဲကျွန်တော်တို့ project ကြီးအဖွဲ့ပေါ့နော်ထွက်ပါအောင်တူတယောက်တွေ့တဲ့အာကောင်းချုပ်တဲ့တောင်းချုပ်ပေးရမှာဟုတ်ပါနဲ့ဗျာကျွန်တော်အချင်းပေါ်တော့ဟိုဒါဟိုတိုင်းပြည်အတွက်လူမျိုးတစ်ပါးလုပ်ပေးလို့ချင်တယ်ဘာလို့လဲဆိုတော့အမေစုရဲ့အာဗီဒီယိုတွေတော်တော်များများလဲကျွန်တော်ကြည့်ဘူးတယ်ပေါ့နော်ကြည့်ဘူးတဲ့တော်တော်များများလဲအမေစုပြောလိုက်တဲ့မိကုံပဲဖြစ်ဖြစ်ပေါ့နော်လုံးရက်ကြီးပဲဖြစ်ဖြစ်ဘယ်ဟာမဆိုရဗျာဟိုတူဦးတယောက်ကောင်းမှုချက်စားလို့ရှိရင်တိုင်းသူပြည်သားတွေကောင်းမှုတော့ကိုပို့ပြီးအဲရင်းညွှန်းတာဆိုရတော့လေအခုလဲကျွန်တော်တို့တစ်ဖက်ကောင်းစားဖို့ထက်စားလို့ရှိရင်ဆိုတော့တိုင်းပြည်လူမျိုးတွေအားလုံးကောင်းစားဖို့အတွက်အမေစုလာတောင်းဆိုခဲ့လို့တော့ထင်တာပဲဟုတ်ပါဟုတ်ကိုယ်တည်းရမရှိတော့ရှိနေပါဘူးဟုတ်ပါဘူး။ဘယ်မှာကိုရီးယားစကားပြောတယ်လဲ။ဘယ်လိုလဲ။သူပြောတယ်လေ။ဒီနေ့တော့အဲ့ဒါကြတော့ကျွန်တော်တခြားတော့ပြောတော့မပြောတတ်သေးဘူးပေါ့နော်ဟိုသူတို့ဘက်ကတော့ကျွန်တော်တို့ကမေးတယ်ပေါ့နော်ကိုရီးယားစကားပြောတတ်တာတွေပါရှိလားဆိုတော့ကျွန်တော်တို့ကတော့မနေ့ကတော့ဒီတိုင်းဟိုကြာဦးနာဝရှိရဟာလေးတော့သိတာပေါ့နော်ဒီတိုင်းတင်မိုးရယ်လို့တော့အရင်တော့အစီအစဉ်တော့မရှိသေးပါဘူးဟုတ်ပါဘူးဟောကနာကျုပ်ကနည်းနည်းပဲဟိုနားလဲပါတယ်သမီးသားကြီးတော့ကျွန်တော်အတင်းတော့ရောနားလဲခင်ဗျာဗျာဘာသာပြန်မေးဖို့ရှိတာအာကိုရီးလည်းနားလဲပါတယ်အတင်းတော့ပြီဆိုအကုန်နားလဲမလိုပါဘူးအဲ့တော့နောက်ပိုင်းမှာကိုရီးယားကကန်နန်ပြန်ရင်ဒီမှာကိုယ့်ရဲ့ fan တွေနဲ့ကြောက်ဘူးချင်းညပေးသွားမှာရှိဘူးအာချင်းညတော့ဟိုနောက်ပိုင်းကဒီပြန်ပြောပြပါမယ်။ဟုတ်တယ်။ဘာမှမသိဘူး။ဘာမှမသိဘူး။အတင်းကတော့ကိုမြမဖန်တွေကိုပဲပို့ပြီးဦးစားပေးပြင်မှာပါ။ဒီကြားတော့ဒါအမေစုကကျွန်တော်တို့နေရာပေးနေရာပေါ်မှာမူတည်ပြီးအဲ့နေရာနဲ့ထိုက်တန်အောင်ကျွန်တော်တို့ကပြုစားပါမှာ။2020တော့မပြောသက်သေးဘူး။နောက်ခုလာမယ်အာဟိုပါဘောနော်။ဒီမှာစကိုရဲ့နေအဲ့ပွဲမှာတော့ကျွန်တော် project ကြီးရဲ့အာဖမ်းမင်းလေးရှိမယ်ပြီးလို့ရှိရင်2020ထဲမှာလည်းကျွန်တော် project ကြီးရဲ့ concept ပွဲတစ်ခုပေါ့နော်အဲ့ဒါတင်ပနိုင်အောင်ပြုလုပ်နိုင်အောင်လည်းကျွန်တော်ပြင်ဆင်နေကြတယ်နော်စကားရိုက်စဲရိုက်စဲရိုက်မယ်အဲ့လိုကြီးပေါ့နော်တရုတ်ဆောင်ဘက်ကတော့ main character အနေနဲ့လို့ပို့ထက်ဆက်လို့ရှိရင်လို့ရုံးလဲဒီကအစိုးဘက်ကိုပဲပြီးပြီးဟိုဖြစ်သွားမှာတရုတ်ဆောင်ဘက်ကကြတော့ကျွန်တော်တို့ရဲ့ဒီတော့နောက်ထပ် career တစ်ခုအနေနဲ့ပေါ့နော် main တော့မဟုတ်ဘူးတခြားဘက်ကိုရွတ်တဲ့ဟိုအားရဲ့ဟာအချိန်ပိုင်းရှိရတော့လည်းပါကိုရွတ်တဲ့ဟိုအမှုပညာချပြခွင့်ရှိရတော့လည်းပါအဲ့လိုမျိုးဆိုလို့ရှိရင်တော့လုပ်ခင်လုပ်ပါမှာပါဟုတ်ပြောင်းတယ်ပြောင်းကြည့်စီအာဘောနော်ဒီလိုပြောရအောင်ဟုတ်ကဲ့ကျွန်တော်တို့ project ကြီးဖွဲ့လဲပေါ့နော်အာတက်နိုင်တလောက်တက်နိုင်အဲတဆန်းတလောက်ပေါ့နော်ညာဆန်းကိုဆန်းရှိသမျှအားလုံးနဲ့ကျွန်တော်စူးစမ်းနေပါရဲ့လို့ပေါ့နော်အဲအမားရွင့်နေရှိခဲ့လို့ရှိနေအားလုံးခွင့်လွန်နားလည်ပေးကြပါလို့ကျွန်တော်တို့ဘက်ကလည်းအဲတက်နိုင်တလောက်စူးစမ်းတော့ပါမယ်လို့ဟုတ်